ချစ်တယ်ဘာမှရယူပိုင်ဆိုင်လို့စိတ်မရှိတယ်ချစ်ချင်းမြတ်တာရင်းနဲ့ချစ်ခဲ့တာပါမောင်သွေးမတော်သားမဆက်တဲ့လူတယောက်ကိုကျမအသက်ထက်ကျမဘဝတစ်ခုလုံးထက်တမူထားပြီးချစ်ခဲ့မိသူပါမောင်ရေမောင်ဟာကျမအတွက်တော့အိမ်မလေးတစ်ခုပါပဲမခေဘူးတဲ့အိမ်မလေးကိုကြည်ကြည်နဲ့နဲ့နဲ့တသက်လုံးရှင်နေမှာခင်ဗျာဒီမပါဘူး။ကြောက်ဒီဒီဆောင်းပါလား။မောင်ရဲ့မိုးရီစက်တွေကိုကျမတိတ်ကျေစွတင်ခဲ့ပါတယ်။ကျမဘဝတွေကိုတိတ်လှပလွန်တဲ့ပြုံးလေးတစ်ခုနဲ့စင်တာတဲ့ချစ်ချင်းမေတ္တာရင်းနဲ့အတူမောင်ကိုယူဆောင်လာပေးခဲ့လို့လေကျေးဇူးတင်ခွင့်ပြုရတယ်ကျေးဇူးကျေးဇူး
။ယူကိုလေးအမ။ဟင်။ဘူဘကကိုလေးကဒီချင်းကိုအိမ်ငါယူတယ်။ဒါလေအရှင်းပြောင်းလဲနေတယ်မ။ကျွန်တော်ပြောင်းလိုက်မှာ။အေးပြောင်းလိုက်ပြောင်းလိုက်哦我拿来你见到吗是你家还叫你。我你叫没来给你。Nightmares in my head, I fear that the thoughts build up until I can't hear. That my mind fills up into a creature and it haunts me somewhere much deeper. Anxiety filling up every space, no privacy. And silently it could build and build until you finally see. Whoa, it's taking over, damn no closure, moving closer. No exposure, I just wanna be a loner. Some can't stay sober, looking over all their shoulders, like moving boulders just to get out of the home. It sucks, I've had enough.
ဆင်မပေါ့ကျေးဇူးပါပဲဟိုဆင်မစိတ်ဆိုးသွားတာမသိရှင်ဘာလဲအော်ကျွန်တော်တို့ကဆင်မမဖိတ်ပဲလာရဲဆိုတော့လေအော်ရပါတယ်ဟိုကျမတို့ညီမလူမျိုးတွေကမရိုင်းတတ်ပါဘူးလာပါဝင်ထိုင်ပါထိုင်ကြပါရှင့်ကျမကျွန်တော်တို့လာတာများစာကြီးလိုအနောက်ရှေ့ဖြစ်သွားတာမသိဘူး။အော်မဖြစ်ပါဘူးရှင်။ခဏထိုင်တော့ကျွန်မကော်ဖီတောင်းရလာဦး။အေးရလာမယ်ဆိုလို့ဇွတ်ကြည့်။အားနာစေ再吧啊這麼弟弟 coffee maker 都不叫他了呢對不對這麼也沒阿拉該去了吧我加吧了我今天我來 coffee 研究的卡就 coffee 沒過我今天我倒了倒了那這樣吧加吧倒完吧哦這樣你這麼忙就吧好先把掉了你了好的是那邊的妹妹啊這麼爺爺的也送到了哦怎麼搞嘛哦先嘛就能先嘛爺的紹介講你呢沒沒錄下嘛對看他们穿的样子。这种牛拉什么的，给搞嘛的。这种变化路线，这种职业你别找了呀。น้องอาจารย์นี่เรามาเปลี่ยนหน้าเนี่ยมาหมูป่ะตารู้จะมาตริยานี่มาวะเฮียโอตันอืมเมเนี่ยเหมียวเลยเปลี่ยนมาท่าบันเลยกว่า
ဟိုကျွန်တော်ဒီလိုင်ဆဲမနောက်ချက်တော့လာကျမအထီးကျန်တော့အဖို့မင်းလေမြန်လေးမှာတငယ်ချင်းမရှိဘူးလားဟိုရှိရဲ့တောင်ကြီးမှာသူကအလုပ်များတော့တခါလေးမှပဲလာနိုင်တယ်ဟုတ်တယ်မဲ့လေကျမတယောက်တည်းနေရာကြာတော့လေအချင်းဖြစ်နေပါပဲအခုရှင်းလုံးနဲ့ခွဲရမယ်ဆိုတော့လေဝမ်းနဲ့နေပြန်ကျွန်တော်ကတော့မကြမ်းမကြာရောက်ဖြစ်မှာလို့ထင်တာပါတည်စတင်ပါတယ်ရှင်ဖြော်ပြရဲ့ကော်ဖီကိုလည်းကျမဆွဲနေပြီရှင်ဟာဒါဆိုတော့ကျွန်တော်တော့လာစားကောင်းကောင်းပြီးမှဖြစ်မှာတော့မင်းကတော့ဂွင်းဖန်းနေပြန်ပြီကွာဟောတဲ့ဂွင်းမို့ပါကွာကော်ဖီပူလေးတော့မောင်ရဲ့အမူအရာတိုင်းကိုကျမအလွန်အမင်းတက်မှတ်မောနေမိတတ်တာကျမအတ္တကြီးလို့နေသလားကျမမောင်ဘလုံးမမခွဲနိုင်အောင်ချက်နေခဲ့မိပါပြီအဲ့ဒီကံကြီးမှာအဲ့လိုမျိုးလေးဂျာပန်လေးပြည့်နေညာညာအဲ့ဒီတခါမှလေးကျမရဖို့ထူပါတာရူပြန်သွားပြီးရဲ့နာကျမနဲ့မှာပူရရင်းနေခဲ့ပါတယ်ကျမမောင်မူးကိုပြောင်းခေါ်ပေးပါရဲ့။ဟောက်ပြချင်ပါလေ။နော်မောင်။နော်မောင ญาลียืดเอวลงจิ้มมุถุเลยอ่ะกูยืดเนี่ยตีด่าโหญาลีอ๋อญาลีอ่ะดิกูเหมือนเนี่ยกูไม่เนี่ยจ้าไปหมดอ่ะอืมจี้สุดเดินไล่ด่าหมดเลยพี่ๆรู้มันไม่รู้ไม่ชื่อไอ้หน้าไปมาเลยญาลีวินนี่หลบไปมั้ยลูกเตียออกมาไม่ชื่อหรอกญาลีกว่าตาไล่ด่าโอเคญาลีมาดีเกลสุดญาลีซาမမေတို့တတိယလို့ပါအခုလုံးမိုးရရွာနေတဲ့နေ့မျိုးမှာပဲဖီဖီနဲ့မမေကကျမကိုခွဲသွားခဲ့ရတယ်မမေကျမကကျမကမမေကျမကကျမကမမေကျမကကျမကကျမကမမေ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 က
ကြောင်းအမျိုးမျိုးပြပြီးယူကြတာစီစဉ်နေလဲကုန်ရောညာလေးရဲ့နာမှာဘဲဆွေမျိုးတရားမှမရှိတော့ညာလေးမှာကြံခဲ့တာလေးနဲ့ပဲတငယ်ချင်းရဲ့အထောက်ပံ့နဲ့အသက်ဆက်ရှင်ခွင့်ရခဲ့တာညာလေးလူတွေကိုအရင်ကြောက်ခဲ့တယ်လူတွေကိုရှောင်ရင်းနေပဲတယောက်တည်းနေခဲ့ရတာအခုမိုးဟံများလေးကိုခရူးဆိုင်ပြီးတော့ညာလေးအရမ်းပြော်လာပဲမိုးလေကျမသိချစ်ခဲ့ရပါတယ်မောင်ရေမောင်နှစ်ကျမပူရှိကြတော့တခြင်းများကိုကြိုက်တာချင်းတူပေမဲ့မောင်ကရောက်တခြင်းများကိုကြိုက်တတ်ပြီးကျမကတော့အလွန်ရှိကြတော့ဦးဒီတခြင်းများကိုကြိုက်နေတတ်သူပါကျမဝတ်စားများဆိုပေါ့ပေါ့ပါပါဝတ်တက်ပြီမောင်ကအင်းကြီးကြီးမောင်မင်းစိုးရင်နေတဲ့သူတယောက်ဖြစ်နေတဲ့ပြန်ဤမောင်ဆွတ်တော်ရင်မွေးနံလေးများတော့မောင်ကိုတိတ်ချစ်တော်ကျမအတွက်အမြဲတမ်းရင်ခုန်စရာများဖြစ်နေတတ်ခဲ့ပါတယ်မောင်
ああ、あれはレビューだ。まさか。အဲ့ရဒီနားမှာဆိုရင်ဒါမိန်ကလေးနော်မိန်ကလေးဆိုနော်ရှင်ကျမကိုဒီလိုရက်ဆက်မှာတော့ရှင်ကိုအသေးတက်ပြီးတော့မှဒီလောကထဲကျမထွက်သွားလိုက်မှာဟာအဲ့ဒီမှာရောချက်လက်ပါပဲပြောမှာဆိုတော့ဟာယူရဲမောင်ကလေးမိဘတွေရဲ့အမ်မောင်ကလေးမိဘတွေပေါင်ပေါင
တရားမှာမြားလေးကဗျာကြီးငါအုံမြောက်လုံးချင်းဝတ္ထုထွက်သည့်နေ့ကျွန်တော်တန်ငယ်ချင်းကနားပူလွန်စွာဖုန်းဆက်လာပါရဲ့သူကကျွန်တော်အနိုင်ကျင့်တတ်တယ်တိတ်ချစ်တဲ့တန်ငယ်ချင်းမို့ကျွန်တော်ကလည်းအကူအညီပေးမြဲအခုလည်းသူတိတ်ကြိုက်ပါတယ်ဆိုရဲဆရာမရဲ့စာအုပ်ကိုထွက်ထွက်ချင်းလိုချင်ပါသည်ဆို၍စာရေးဆရာမကြီးလက်မှတ်ရေးထိုးပွဲသို့ကျွန်တော်ရောက်ရှိလာခဲ့ပါသည်ထိုးဆရာမကကျွန်တော်မမြင်ဘူးပါတွေ့ဆုံပွဲတို့ဓာတ်ပုံတို့တကားမှမပါဘူးသည်ဆရာမမို့တငယ်ချင်းတို့စိတ်ကောင်းဝင်စွာဖြင့်ဖုန်းဖြင့်ဓာတ်ပုံရရင်ကျွန်တော်ပြင်ဆင်လိုက်ပါသည်ရှေ့တွင်၄-၅ယောက်လက်မှတ်ရေးထိုးနေ၏ရပါလေရှင်ဆရာမရှင်ဆရာမရေးရလေမင်းမရေးရေးတန်ဆိုရဲအဆောင်လေးကျွန်တော်ရမ်းကြိုက်တယ်ပြောပါဦးကျွန်တော်ကအရင်တော့တားဆိုတာဆရာမစာအုပ်ဖတ်ပြီးနောက်ပိုင်းကျွန်တော်မစိုးတော့ကျွန်တော်မင်းမင်းနဲ့ခွဲရမှာလေကျွန်တော်ရမ်းကြောက်လာတယ်မင်းမင်းဆိုရင်လည်းကျွန်တော်စိတ်မစိုးတတ်တော့ဖီဖီနဲ့မင်းမင်းကျွန်တော်ရမ်းချစ်တယ်ဗျာဆရာမဟိုစာအုပ်ထဲမှာရေးထားတဲ့အကြောင်းအရာတကယ်လားမလေးကမရဲ့စာအုပ်ကိုဖတ်ပြီးတော့မိဘတွေကိုချစ်တက်သွားတယ်ဆိုတော့ဒီအမလေးအရန်ဝမ်းသာပါပဲ။မကျေးဇူးများကြီးလက်တယ်နော်။ရှင်မစောက်တွေများကြီးရုံနော်။ကျွန်တော်အားပေးနေမယ်ဗျာ။ကောင်းပါပြီရှင်ကျေးဇူးပါပဲကဲရော့ကျေးဇူးပကျွန်တော်မိုးရွာစံများနဲ့အတူမိုးဖောက်လာရေဝတ္တံမိုးစလို့ဖခင်မျိုးရောနာမည်ပေးခဲ့တယ်။ကျွန်တော်ရှင်းနေသားအယူရတယ်။ဖေဖေတိုက်ပွဲကြရေးစွန့်ပါသွားခဲ့ပါတယ်။ကိုယ်တွင်ပြီးဖုံးယူပါတယ်။ဒီလောကကြီးအရှုံးမပေးဘူး။ကိုပြောခဲ့တယ်လို့သားလေးကိုမေးကိုတိုင်းအကောင်းဆုံးဖြစ်အောင်ကျုပ်စုပြိုးထောင်ပေးပါမယ်လို့ဟုတ်ပြီကျမယောက်ျားရဲ့အသက်ကိုကယ်ရေးတယ်ဆုံးသွားတဲ့တက်ချက်ကြီးကိုမောင်းကျေးဇူးလို့ကျမဘရောမှမမေ့ပါဘူးကျမရှင်နာမှာအမြဲတမ်းသိမ်းထားပါမယ်ပြီးတော့လေဒီရသမီးလေးဖြူလေးကိုကျမသမီးအရင်လေးလိုပြည့်စုံပြုထောင်ပေးပါမယ်လို့ညီမလေးတတတော်မှာကတိပေးပါတယ်ကျေးဇူးတင်ပါတယ်ကျင်းနေလည်းပေါ်တော့မတော်တော့လှမ်းမကြည့်တော့ဘူးခဏကျင်းနေလိုက်တော့အထောင်းမှာမဟုတ်ပါဘူးဟဲ့သူကလည်းကိုရီးယားအဲ့လိုပဲနေတယ်လို့ပါဟဲ့သူကလည်းအမေစက်ကနေအဲ့ဆိုအဲ့ဒီ
မကင်းရတယ်လူမမပြောပြတယ်မဲမိမရင်တော့တော်တော်ကင်းနေကြတာဟုတ်လားနင်းနေရတယ်ဆီလိုက်ရတာဟုတ်တယ်ကျွန်တော်မြားလေးကပြကိုမတွေ့ခင်ချိန်ထိအရာရာသူ့နေရာနဲ့သူအံဝင်ကြောက်ရှိနေခဲ့ပါအားကြားလိုက်တော့ဘွာရမ်းလိုက်တာရမ်းမိုက်တော့ဘွာအေးဘွာနော်အချစ်ဆိုတဲ့အရာတွေကျွန်တော်ဘွာလည်းအမှတ်ပြင်တိုးဝင်ခဲ့ပါကျွန်တော်ဖန်တီးခဲ့တာဘာမှမရှိဘူးမျက်ဝန်းတစုံကိုဘလို့မှမမြင်လို့ရဘူးစာအုပ်တိုင်များကိုကျွန်တော်လိုက်နေရှာဖွေခဲ့ပါတယ်ဒီနေ့မှတော့ကိုရကရနိုင်လို့လာချစ်စရာစာရေးစရာမလို့ကျွန်တော်ပြရမှာတည်ကြပါလေကျွန်တော်တို့တိတ်ချက်ချေရတဲ့အကြောင်းကိုပြပါဆိုရင်အကြောင်းပြတာကျွန်တော်မှမရှိဘူးမမေသိပါရဲ့တာရဲ့တာလေး26နှစ်ပြည်တာလေဟုတ်တယ်မြေအခုဆိုတာသက်ကလည်းငယ်တော့တဲ့ရေမဟုတ်ဘူးမြေပါလေတာမိမလူချင်းနေပြီလားမမေရတယ်တာပြောမှမကြိုသိနေတော့စိတ်မဆိုးဘူးနော်ဟုတ်လေမဆိုးပါဘူးကြောက်ပါပြောမှာဘူးတော့မှချီလို့ရှိနေမယ်ဟိုတွားစာရေးဆရာမသူ့နာမည်ကမြားလေးကဗျာလူလေးလည်းလှသလိုနာမည်လေးလည်းလှတယ်မြေမိတာပြောတော့မစိတ်မဝင်တော့လားမိသူ့ကြောင့်မမေးဘူးလားမလိုပါဘူးတာရဲ့တာကြီးစားထားတာပဲထားပေါ့မမေးဘာမှစိတ်မစားပါဘူးမမေးရဲ့တာလေးပျော်နေမှာပျော်နေပြီးတာမေဟိုတာတူတာတာစကားပြောလို့ကုန်သွားပြီဆိုရင်တာအမေပြောမယ်တာဖြူလေးနဲ့အမြန်ဆုံးလက်ထပ်ဖို့ပြင်ဆင်တာမြားလေးကိုသိချစ်တယ်လို့ခွဲခွာဖို့ကျွန်တော်မှတတိမရှိပါဘူးမမေကျွန်တော်ပုံမှာထားတဲ့မျောလင်းချက်တွေရည်မှန်းချက်တွေဖြူလေးတို့မိသားစုပုံမှာပေးဆက်ခြင်းနဲ့ကျေးဇူးတရားတွေနားလည်ပြင်မယ်ညာလေးကိုချစ်တဲ့အချစ်တွေနဲ့မမေကိုဘယ်လိုတိုက်ခိုက်လုပ်ရမလဲညာလေးရဲ့ကိုမမေကိုစိတ်ချမ်းသာစေခြင်းနဲ့ညာလေးကိုလည်းချစ်တယ်ညာလေးကိုပြောပြရင်မိဘမြတ်တော်ကိုတိတ်တန်လို့ထားတဲ့ညာလေးကမမေကိုနားလည်လေကိုဘာလုံးအောင်များလေးယူရမှာထင်ပါတယ ကြော်ရပြင်းနေလားပြင်းမှာမို့ဟိုချက်နေသေးတယ်ဟမ်ဘွေအင်းရောများလေးမျိုးတိုက်ထားတယ်နော်ညာလေးညာလေးကိုလက်ထပ်ချင်တာဆောပါတယ်မို့ရဲ့နော်ညာလေးရပေါ့ဟုတ်လေဒီစိတ်ဆိုးသွားပြန်ပြီဟုတ်ညာလေးတို့ကလောဆရာကြောင်းမှမရှိတာမိုးရတယ်ဒါလေအိမ်မက်တင်မှပြီးရောင်းနေရမှာလားခလေးလေးကြာတာညာလေးကိုတကယ်ဒီပြောနေတာညာလေးကိုလက်ထပ်မယ်ဟုတ်မိုးအိမ်ပြန်တော့နော်နောက်ကြနေမမိုးချုပ်တော့မယ်နော်ကဲဒါပြန်နေပြီရောကိုမနက်ကမှလာမိုးချိုးလို့တော်တဲ့နေနေကိုချစ်သူလေးကိုသူများရဲ့ထင်လို့နေတယ်။ကဲကိုအင်းကြီးဝစားလေးပြန်လာမယ်။တတ
ခက်ခဲတွေတွေ့ရအောင်မယ်နဲ့တူတယ်နော်မောင်နဲ့ကျမနှီးစပ်ဖို့ဆိုတာမလွယ်တော့ဘူးကျမတိတ်ထားသိနေပါတယ်မောင်ရဲ့ညလေဘာလဲစဉ်းစားနေနေတော့လည်းမပေါ့ဘူးဟုတ်ဘာမှမပေါ့ညလေဇလန်းကြောင့်စဉ်းစားနေလို့ပါဘာဇလန်းမလို့လဲညလေကိုယ်လည်းပြောလေကိုယ်လည်းဝိုင်းကိုစဉ်းစားနေဟုတ်ဒါမှပြပြမယ်လေကိုယ်ကော်ဖီရေတော့လာကျမကြောက်လန့်နေသည့်အကြောင်းအရာများကကျမစီတို့ဆက်ဆိုင်နေနေရောက်ရှိလာပါတော့သည်ညလေးကဖြာဆိုတာဟုတ်ကျမပါပဲဘာပြဆိုင်မှရှိလို့ပါလို့တို့အိမ်နဲ့ခဏဝင်ပြူပါ။အော်ရပါရှင့်ဝင်ပါရှင့်။ကြောက်။မင်းတို့ဒီတို့ဟာဝတ်တန်မိုးဆက်ရဲ့အမိ။တို့သားမင်းအိမ်အဝင်ထွက်ရှိရဲဆိုတော့တို့ဒီမင်းနဲ့ဘယ်လိုပတ်သက်လဲ။ဟုတ်ကျွန်တော်ကချစ်သူတွေပါ။ဆက်တက်ဖြတ်လိုက်ပါတို့လုံးဝလက်မခံမင်းတို့တော့ဘယ်တော့ထီအောင်ရည်ထားရဲဆိုတာလဲသူစိတ်ဝင်စားတားလေးကိုတို့မှရည်ထားရဲသူရှိမင်းနဲ့လုံးဝသဘောမတူဒီမှာဒါပြမြမပြတို့ကမြမလူကြီးမင်းလိုမင်းကလေးတယောက်တည်းနေတဲ့အိမ်ဒါစင်းရောက်ကြလေးတယောက်ကိုဝင်အတွက်လက်ခံနေမင်းအောင်တို့လက်မခံနိုင်ကျမမင်းလိုလွယ်လွယ်လေးနေတတ်တဲ့မင်းကလေးတယောက်ကိုတို့သားရဲ့အနာဂတ်အတွက်ထည့်ပြီးစဉ်းစားနိုင်ဘူးအန်ဒီကျမခဏလောက်ပြောပြစီပါလေမင်းကတို့သားကိုသိချစ်ပါရဲ့လို့ပြောမလို့လားချစ်ပါချစ်လို့ရပါတယ်တို့သားကလည်းတို့ကအကောင်းဆုံးဖြစ်အောင်တို့ကမျှော်လင့်ထားတာသားမရွေထားတဲ့သူရှိရဲဆိုတာမင်းလည်းသိပါပါ။ဒီစုံစမ်းပြီးလာတော့ပေါ့။ဘာဖြစ်လို့မင်းလိုက်ပြီးနှောက်ရှက်နေလား။ဟမ်။အန်ဒီကျမကအဲ့လောက်ကြီးအထင်မသေးပါနဲ့။တော်တော့ပြီ။မင်းကတို့ကလာပြီးတားမြစ်တာ။သားနဲ့လုံးဝမပတ်သက်ပါနဲ့။မင်းကမိဘတွေရဲ့မေတ္တာအကြောင်းရေးရစာရေးဆရာမဆို။မိဘတွေရဲ့မေတ္တာအကြောင်းမင်းကဘယ်လောက်ထင်အောင်နားလဲ။မိဘတွေနဲ့တူမနေဘူးလေသူဆိုတော့မိဘတွေတွင်တွင်ဆုံးမဖို့ပေါ့မင်းကဘယ်တော့ထင်အောင်ခံစားခဲ့ဘူးလဲတော်ပါတော့အန်တီရဲ့အန်တီစကားတွေကတိတ်လွန်လာပြီအန်တီကျမကိုကြိုက်သလားပြောပါကျမမိဘတွေတော့ဆွဲမထည့်ပါနဲ့ဟုတ်ပါတယ်ကျမတယောက်တည်းနေတယ်သူပါဒါမဲ့ကျမတဲ့မိုးနဲ့ဟာတန်ရှင်းစွာချစ်ခဲ့ကြတာပါအန်ဒီကျမမိုးချစ်တာလွယ်ပြီဘာမှမျှော်လင့်မထားပါဘူးပြီးတော့အန်ဒီပြောသလိုကျမအညာလိုတဲ့မိန်းကလေးမဟုတ်ပါဘူးအန်ဒီအထီးကျန်လို့လည်းကျမဘဝမှာကျမမိုးတယောက်တည်းကိုပဲချစ်ခဲ့တာပါပြီးတော့ကျမမိဘမြတ်တာဆိုတော့လေတိကျနားလဲပါတယ်အန်တီရဲ့
ဆိုရင်တို့မင်းကိုပြောစရာမလိုတော့ဘူး။မင်းကတို့သားကိုမင်းလိုမိဘမရှိတဲ့သူတယောက်ဖြစ်အောင်မင်းလုပ်နေတာ။ဒီမှာသားအတွက်ကိုမင်းထိတ်ပြီးစဉ်းစားပါ။ပြောပါအန်ဒီ။ကျွန်မဘာလို့ပြီးတာလဲ။အန်ဒီဖြစ်စေချင်အောင်ပြောပါ။မိုးကျမလိုမိဘမြတ်တာငါ့ဘုဒ္ဓတမဖြစ်เสียရပါဘာဆိုရင်မင်းကိုကျေစွတ်တယ်ပါတို့မင်းကိုဆက်သွယ်လိုက်မယ်မင်းဘက်ကဂရိတီပါစီနော်ကျမမောင်းကိုချစ်လို့လို့မောင်းမမီရဲ့တောင်းဆိုမှုတွေကိုခေါင်းငိမ့်လိုက်ရပါမယ်မောင်းနဲ့ခွဲခွာရတော့မယ်ဆိုတဲ့အတိတ်တွေကကျမရှင်ကိုဓာတ်နဲ့ထိုးချေမှွားတယ်လို့ခံစားရပါတယ်မောင်ကျမကိုကျမထက်မောင်ကိုပူချစ်ပါတယ်မောင်ရဲ့တော့ချင်နော်။အာတော်ပြီကွာမောင်လည်းတစ်ခွက်တစ်ခွက်နဲ့များနေပြီ။အဲများပါဘူး။အခုမှရီဝီလေးပဲရှိသေး။ဟောပါရေနော်ထဲပါနော်။ကဲတော့အမေမောင်။မောင်ဘာလုပ်ဖြစ်တာလဲ။ဟမ်ဟာညာလေ جماعه လေမောင်ရဲ့ဆန္ဒတွေကိုအမြဲတမ်းဖြည့်ဆည်းပေးခြင်း ਨੇ မောင်ဆန္ဒတွေကိုညှင်းဖို့အင်အား جماعه မှာမရှိခဲ့ပါဘူးမောင်ညာလေးခန်းထဲရောက်လာတာ။ဟုတ်
ညမိုးအယမ်းမိုးနေလို့အခန်းထဲမှာတိတ်လိုက်တာကိုကိုညာလေးကိုတပုတ်ကိုညာအော်ဘာမှဖြစ်ပါဘူးမိုးကလည်းညာလေးတို့ကဒီလောက်စောင့်ထိုင်ခဲ့ကြတာအဲ့လိုဖြစ်ခံနိုင်မှာမလားဘာလဲမိုးကညာလေးကိုထင်သေးရလားဟိုအဲ့လိုမဟုတ်ပါဘူးညာလေးကိုညာလေးကိုရန်တံမှုထားတာကိုလိုလက်ထက်တဲ့နေကြမှာပဲဟိုဒါမဲ့ကိုရမ်းမှုပြီးတော့တတိလတော်တဲ့အခါမျိုးမှာကိုညာလေးကိုဖြစ်ပါဘူးဆိုစိတ်ပူနေမှာနဲ့ညာလေးကဒီအပြင်မှာထွက်အိမ်နေရမယ်ဟာတာယူဘယ်နာတက်တော့တာညာလေးကကော်ဖီဖြောင်းထားလိုက်မယ်နော်ไปตั้วจักสิโหต้องเลยมาตั้วคอมพิวเตอร์ไปเอามาคอมพิวเตอร์มาวินโดว์ไม่ตัดเลยอ่ะสมมุติซื้อมาได้หมดป่ะยะเลยมั้ยอ๋อแล้วสมมุติปะสั่นต้องได้นะโอเคครับไม่ว่าทําชื่อเปลี่ยนออกมั้ยคือเหลือได้ทําเนี่ยก้องไก่ถ้ามีก้องสุดแล้วเปลี่ยนดิညာလေးကပြမင်းပေးထားတဲ့ကလေးကိုမင်းမှတ်မိပါရဲ့နော်အခုငါသားမင်းစီကိုလာနေပြီမင်းစဉ်းသိလောက်တာမင်္ဂလာပဲကြိုင်လေလာပေးုံလေကင်မရလေးကိုဖိတ်စာတွေတွားယူတာမယ်ညာလေးရွေးပြရလေးပဲကိုလုပ်ခင်မယ်နော်တောင်းခင်ပြီပါတပါရီလေကွာကိုကောင်ပြောရတဲ့စကားတွေအမှန်နေပဲလားဟမ်ဟာလို့ငါပါလေဟမ်ငါပါလေဟုတ်တယ် तू อ่ะမင်းမျိုးကိုလုံးရစီစဉ်ပြီးကြ
ငါမင်းစီမှာစာရေးစရာဖြစ်ချင်လို့လာလေးလာနေတယ်ခေါ့လားပြောရှိလိုက်တာပေါ့ငါမင်းအကြောင်းလေးကြားခဲ့တဲ့အချိန်ကြီးပေါ့ဒီမျက်စိနဲ့တတ်အမြင်ခဲ့တဲ့အချိန်ကြီးပေါ့ငါလုံးဝလက်မခံခဲ့ဘူးငါမင်းကိုချစ်လို့ငါမင်းကိုယုံကြည်လွန်းလို့ငါလုံးဝလက်မခံခဲ့ဘူးအဘွားတလုံးစားတော့မင်းမှယုံကြည်ပြီချစ်ခဲ့။ငါတမိုးထားခဲ့။ခုမှမင်းကိုရှောင်းတယ်။ဟာကွာ။ငါကတော့ရှောင်းတယ်ကွာ။ငါကမင်းကိုချစ်တယ်
ยาลีใต้ปากเว่ยผ่านดีโลไม่ย่าไหนในยาลีด้วยนี่อาเต้ทำมายามาบ่เข้ามาเลยนะอะไรเนี่ยใครรู้แต่รอยไหมไอ้เชียนเนี่ยมันเข้าใจกันเนาะกูพูดเลยยาลีเจ๊สุดไปชู้เลยว่าเจ๊สุดไปอ่ะนี่น้องเดียวไอ้บัวเลยตายอาเจ็บไม่มาเลยนะမြလေးနေသားကြအောင်နေခဲ့ပေမယ်မဝလွမ်းတဲ့စိတ်တရားရှင်မတူရတူရတာမောင်ရဲ့မောင်မြလေးအရှမ်းလွမ်းနေညာလေကော်ဖီလေးတောက်လိုက်အောင်လေအနာလေးနားလိုက်ပါလားနာလေးညာပါလားကျိုးရဲ့ဘာခလေးလေးတို့ကျိုးစားရအောင်မေဟာမောင်ရေတားလေးဟာမြားလေးအတွက်ဖျားပေးတဲ့ဆုတစ်ခုပါပဲကွယ
ဒါမင်းသားမင်းသားတော့ဒီရေရောက်လာပြီကူကူတည်လားခလေးလေးကချစ်စရာလေးနော်မဖြူလေးလေးလေးခလေးလိုချင်နေရဒါမှမဟုတ်ခုတိတော့မရသေးပါဘူးပါဟုတ်တယ်မိုးရစတီပါမာရီချစ်သူရဲ့ချစ်ခင်ရကြရတယ်တခါတလေတော့အိမ်မက်တစ်ခုလိုပါပဲပေါင်းစည်းခြင်းတွေ꽌ကွာခြင်းတွေရတယ်ကန်တရားတိုင်းပါပဲမောင်ဒါပေမဲ့မောင်နဲ့ကျမတို့မက်ခင်အိမ်မက်လေးတဲ့လုံရှင်နဲ့မှာအဆိုင်ကိုပြပါနော်